ပါရှင်ကျမတို့ရဲ့ဆော့ကာဖိုက်တာကနေပြီးတော့ပရိသတ်တွေကိုပြန်လဲကြိုးဆိုလိုက်ပါတယ်ဒီနေ့မှတင်ဆက်ပေးသွားမှာလေးကတော့အူထရာဖိုမာငယ်နိုင်စပါကိုအပီဖြုတ်ဖို့ပြင်ထိုင်ဖွယ်တည်နေလူစဉ်အကြောင်းပဲဖြစ်ပါတယ်ရှင် မန်ယူဟာဘော်ဒူနီညာအခန့်ကစားမဲ့စပါးနဲ့ပွဲမှာဆွေးနော့2018ခုနှစ်နောက်ပိုင်းပထမဦးဆုံးအကြိမ်ဖြစ်မြောက်လန်တန်ကလပ်ပေါ်ပရီးမီးယားလိဂ်လေးပွဲဆက်တိုက်အနိုင်ရဖို့အတွက်မျှော်မှန်းလက်ရှိနေပါတယ်ပြီးခဲ့ရာသီတုန်းကလက်စပါးကအူထရာဖိုဟာဆီရိုနယ်ဒိုရဲ့ဟက်ထရစ်နဲ့တူထောက်ခဲ့ရတာပါစပါးကမန်ယူနဲ့ပရီးမီးယားလိဂ်တွေ့ဆုံမှုတွေမှာ36ပွဲရှုံးနိမ့်ထားပြီးပြိုင်ပွ
ူ Rashford ကမန်ယူမှာပွဲထွက်စဉ်မှာပြန်ပါလာနိုင်ပါတယ်။နောက်ထပ်တိုက်စစ်မှုတစ်ယောက်ဖြစ်တဲ့မာရှယ်ကတော့ကြောတက်ရာကနေမသက်သာသေးလို့မန်ယူတိုက်စစ်မှာပါနိုင်မှာမဟုတ်သေးပါဘူး။ညူကာဆယ်နဲ့ပွဲကိုလွဲခဲ့တဲ့ Eriksen ကတော့အသင်းဟောင်းနဲ့ပွဲမှာပြန်လည်ပါဝင်လာနိုင်ပါတယ်။ဒါအပြင်မန်ယူကွင်းလယ်မှာပွဲပယ်ပြစ်ဒဏ်ဆီသွားတဲ့ Dominic ကလည်းပြန်ပါလာဖို့ရှိနေတာတွေ့ရပါတယ်။ဒီကီယာဒါလော့ဖာရဲမာတီနက်စ်လူရှော့နဲ့မန်ယူနိုက်တက်ကတော့အပြောင်းအလဲမရှိနိုင်ပါဘူးရှင်။ကွင်းလင်မာရိုကက်စ်မဲရိုကဆက်လက်ပွဲထွက်ခွင့်ရသွားမှာဖြစ်ပြီးတော်မီနီနဲ့ဖာနန်ဒက်စ်တို့နဲ့တွဲဖက်ရနိုင်ကအဲရစ်စင်ကတော့လူစားဝင်ဖြစ်ဖို့များနေပါတယ်။မယူတိုင်းစစ်မှာတော့ပွဲထွက်လာနိုင်တဲ့ Rashford ကြောင့် Ronaldo line up အောင်နိုင်ပြီး Anthony Sancho တို့နဲ့တွဲဖက်သွားမှာဖြစ်ပါရဲ့ရှင်။မယူသိမ်းရဖြစ်နိုင်ဖွယ်လူစင်ကတော့ဒီကီယာဒါလော့ဖာရဲမာတီနက်စ်လူရှော့ကက်စမဲရို၊ Dominic Fernandez, Anthony Rashford နဲ့ Sancho တို့ပဲဖြစ်ပါကြောင်းတင်ဆက်ပေးလိုက်ရပါတယ်။